ကျွန်တော်မိမာရဲ့ဆွဲလုံးနေခိုက်နေမှာဒါတော့တွားလုပ်ထားလို့တော့ရှော့ထားနေတာဟုတ်တယ်မလားဟုတ်တယ်ဒါတော့တွားပြန်ထားလို့တချို့အားတွေကအဲ့ဘာရဝါလို့မရတော့ကောင်းလို့တော့ကျွန်တော်ကစားကြည့်ကြမှာမဟုတ်ကဲတငယ်ချင်းတို့ရေ Happy New Year ရပါနော်Happy New Year ပါခင်ဗျာ။ကဲပျော်ရွှင်စရာနှစ်တလေးမှာတငယ်ချင်းတို့ပြန်လည်ကြိုဆိုလိုက်ပါတယ်နော်။နှစ်တလေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။ကဲဒီနေ့တော့ဗိုင်းနဲ့စားမယ်ဆိုရင်တငယ်ချင်းတို့ရေဒီမှာပါရှင်။အမဲအွတ်လေးတွေပါရှင်။အမဲအွတ်လေးတွေကိုဆက်ဆက်လေးချက်ထားပါတယ်နော်။ဝင်းနေ။စပယ်လေးလေးနဲ့စပယ်လေးနဲ့လေမြမချက်လေးပေါ့နော်ဒီတစ်ခေါက်မင်းမင်းကမြမချက်လေးချက်စားလိုက်တာပါနော်။ဒီနေ့မြမလိုစားပါမယ်နော်။ပြီးတော့လေဒီမှာကတငယ်ချင်းတို့ကြီးတိုးစရာတွေကတော့ဒီနေ့တိုးစရာတမျိုးများများလေးနဲ့အဲ့လိုလေးစားမယ်နော်။အားရပါမလဲဆိုရင်ဒါကဆရရွက်ပါနော်။ဒါကမြင်းခွာရွက်ပါ။ဒါကမြင်းခွာရွက်ဒါတဘာဝမြင်းခွာရွက်ပေါ့နော်။ပြောမယ်ဆိုရင်ရိုးရိုးမြင်းခွာရွက်လေးပေါ့။ဟုတ်တယ်။ပြီးတော့ဒါကကစွန်ရိုးအနီးတွတ်လေးတိုးမယ်။အညွန့်လေးတွေပဲဆိုလို့အဲ့ဒါနဲ့တွတ်ကျင်တာ။ဟုတ်တယ်။ပြီးတော့ဒါကရှောက်ရွက်ပါရှင်။ရှောက်ရွက်လေးလည်းနုနုလေးနော်ဒီမှာနုဒွားရတဲ့အရွက်လေးလည်းနုနုလေးနုဒွားရတဲ့အမေသားနဲ့ရှောင်ရွက်နဲ့ဆိုလိုက်တယ်လေနော်ပြီးတော့ငငယ်ချင်းတို့ရေဒါကတော့ငပိလေးနဲ့ပါထုံးစံတိုင်းငပိလေးနဲ့ပေါ့နော်ကဲအဲ့ဒါနဲ့စားမယ်နော်အဲ့ဒါနဲ့စားပါမယ်ငငယ်ချင်းတို့ရေကဲအဲ့ဒါဆိုရင်ငငယ်ချင်းတွေကိုပြန်ကြည့်အောင်မယ်နော်ထပ်ကြည့်အောင်မယ်ရှင်စားပါအောင်ငငယ်ချင်းတို့ရေစားပါအောင်ခင်ဗျာကဲကဲအခုကျွန်တော်တို့စားပါတော့မယ်ငငယ်ချင်းတို့ရေငငယ်ချင်းတို့လည်းတမီးလေးပါခူးထားပါအောင်နော်ကဲငငယ်ချင်းတို့ရေဂရင်းရှင်းမယ်ကျွန်မကြလေးနဲ့ဒီနှောင်းကြလေးကဂရင်းတော်တော်ရှင်တယ်သူကလေအော်လေကြောင်းလေးစမှုဖြစ်သွားတာပေါ့နော်ဟုတ်တယ်ပုံဝင်သွားတာဟုတ်ကဲ့အဲ့ဆိုတော့ငယ်ချင်းတို့လည်းစားပြီးတော့ဆွဲပါတော့မယ်နော်ငယ်ချင်းတို့လည်းထမင်းကူထားပြီးပြီဆိုတော့စားကြမယ်ဆွဲမယ်ကဲမိုက်တယ်ဗျာအယူတုံးကြီးလေးပေါ့ဒီနေ့အယူတုံးကြီးလေးဆွဲပါမယ်မြန်မာဆန်ဆန်လေးချက်ထားတယ်ဒီနေ့အချက်ဆုံးရအယွတ်တုံးဟင်းကြီးချက်ထားအဲဒီနေ့မြမြထည့်ထားမယ်ဒီနေ့အမ်ဒီနေ့မင်းမင်းကလေထမင်းလေးနဲ့ရှော့ထည့်လိုက်တာဘာဖြစ်လို့လဲဆိုတော့ဒီဟင်းကိုမြမြစားခြင်းမြမြစားမယ်အမဲယွတ်ဆိုကြိုက်တယ်လေကြိုက်တယ်ဆိုတော့လေနောက်ထမင်းအများကြီးထည့်လိုက်ရင်ဟင်းကတိတ်မစားနိုင်မှာကြောင့်ဒီတော့ဟင်းမြမြစားပြပါမယ်ဟင်းမြမြစားနေထည့်ထည့်ထည့်ပြပါဘောင်ယွတ်ကြီးကောင်းလိုက်တာပါတယ်ပါတယ်ကဲကဲနော်โอเคแกကျွန်တော်ကဒီနားမှာယူပြီးတော့နီနီနာနာထည့်လိုက်ထည့်လိုက်เนาะအေးလေးပါဆန်းโอเคအဲ့ဒါတငယ်ချင်းတို့ရေဟုတ်တယ်โอเคแกစားပါတော့မယ်တငယ်ချင်းတို့ရေแกစားတော့မယ်เนาะတငယ်ချင်းတို့ရေတူတူစားကြရအောင်เนาะဒီနေ့ကတော့အမဲရွတ်လေးကိုဗာဗမာလိုချက်တာဗမာလိုလေးချက်ထားတာပါเนาะအဲ့တော့အိန္ဒိယလိုမဟုတ်တော့ဘူးပါတယ်အကျော်တော်ကြီးတွေဗာသောက်ပါဦးဗျာဘူးနေရောပဲမိုင်းဒီကြောလုံးကြီးကဟင်လေဟင်းဆက်ပါလေနဲ့နေလဲမှုရေနော်ကဲမဲယူလေးထည့်မယ်မဲယူလေးနဲ့တလုံးအရင်ဆုံးဆွဲမယ်ဘလိုဟင်းနေဘလောက်ပဲဟင်းကောင်းကောင်းပါလေငါပြည့်ရတော့ငမင်းတို့အတွက်မပါမဖြစ်ငါပြည့်တူရတော့လေကဲတေတော့ကစုံညွန့်နဲ့ကဲမိမယူထားမှာကစုံညွန့်ရောက်မယ်ကစုံညွန့်လေးအပေးပါဦးကြည့်ပါအညွန့်လေးတွေတကယ်ချင်းတို့လည်းကြည့်ပါဖြာနေရောပဲဖြာနေရောပဲเดี๋ยวเราก็มาอีนูนี่ทับแผ่มั้ยอืมนูเลยนะแม่ฉี่တော့လေอืมป้ายတော့ซาลุတော့ยาทีนี้တော့อูชินน่ะวะล่ะอืมตังเงินเดียวก็ลาပြီးတော့ก้อมมาเยวาได้ไอ้อูชินน่ะဆိုလို့လေเมเมนุเมเมนุสีโหเด้สีเป็น2รอบแล้วหล่นไล่เมเด้เมเมนุเบลาดอดียื้อดิซาเลยဆိုล่ะอ
လုံးဝကျွတ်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 လို့ကျွတ်လို့အယူအကျော်လေးနူးနေရတယ်နူးနူးလေးမိအေးလေးအရင်ကတော့မပြေဘူးပြေသွားတယ်စားလို့မပေါ့မကောင်းအနေတော်လေးပေါ့ကိုနည်းနည်းကတ်ရမှာပါလားအမြင့်ခွာရမြေအကျွတ်အကျွတ်အစိမ်းဒီကဆွဲမှာပါပြီအင်းကြီးကြဲ့တူရညညကောရသူအနံ့နေရစိတ်ရွှေ့ရွှေ့လေးနဲ့ပိုက်တယ်စိတ်ဘက်ကနော်မြန်မာပြောတယ်ကစုံညနေနဲ့ဖတ်တော့ကြိုက်စကောင်းနဲ့ကြွနေရကစုံညရယ်တအားပြပြီးတော့အလက်လွန်တော့လေတိုးတိုးစရာအနေနဲ့မြှောက်တော့လို့ပြင်းပြင်းထောင်းထောင်းလာတော့လက်ဆက်သွားတော့လက်ဆက်တယ်လို့ဆောင်းလို့ဆိုတော့အေးတော့မနွမ်းနိုင်ဖြစ်မနွမ်းနိုင်ဘူးဒါသူဥတုကအေးတော့အောက်ကောင်ကမြေခွာရတယ်ဘယ်ညဘယ်ကြိုက်ယောအနေဒါအဲ့လိုဖြစ်မရအောင်စားတယ်ကွာရှောက်ရကျော်ရတော့စားကောင်းနော်။ရှောက်လေးနဲ့တိုးစားကြည့်။ဟုတ်ရဲ့နชาวเรือเองเนี่ยโดมั้ยเดี๋ยวผมพูดแทนนะအမဲရုံးနဲ့ရှောက်ရုံးနဲ့ဆိုတော့ပစားတယ်ကအမဲဥတုတ်သွားဖြစ်ရတယ်။ဝင်းနေရော嗯你都没买水楼你看见然后多楼他楼呢小三那个好点没了好点多变他楼这就好点哎呀把要挖楼没了多高楼就能把啥子讲了ちょっと甘顔あんなじゃがんぶせたんやけどね
တငယ်ချင်းတို့မိထားတာလည်းရှိပါတယ်နော်တချို့တငယ်ချင်းတွေလေကွန်မလာမိထားရှိပါလေရှင်မင်းမင်းတို့တဲ့ကလေးမရှိဘူးတာတဲ့ကလေးရှင်ကလေးနဲ့စားပြပါတဲ့အင်းမင်းတို့ကအခုလက်ရှိမှာတော့ကလေးမရှိသေးပါဘူးနော်ကလေးရှိခဲ့ရင်လေကျူစားတော့ပါခင်ဗျာကလေးရှိခဲ့ရင်လေအင်းမင်းမင်းတို့လိုပဲတူတူတငယ်ချင်းတွေနဲ့တမင်းတူတူစားခိုင်းပါပါနော်အောက်ကြရင်လေမင်းမင်းရဲ့ကလေးလို့လေဝိုင်းချစ်ပေးကြပါဦးနော်ကျွန်တော်တို့လည်းဆိုနေချက်ကိုကောင်းပါပါအကလေရလာပြန်ပြီးတော့ကဲတငယ်ချင်းတို့ရေစားလို့ကောင်းပါလေခင်ဗျာတငယ်ချင်းတို့စားလို့ကောင်းရလားရှင်မင်းတို့ကတော့ရေလေဆွဲအဲဘကောင်းတီဆွဲကိုချက်ကိုကောင်းမယ်ကိုချက်ကိုကောင်းတယ်ဖွယ်မရကဲတငယ်ချင်းတို့ဒီနေ့တော့လောက်ပါပဲနော်လောက်ပါပဲခင်ဗျာအခုလို့ကျွန်တော်တို့အစီအစဉ်လေးကိုအဆုံးထိကြည့်ရှုပေးသွားတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်ဒီတမစားပြီးတော့တငယ်ချင်းတို့တွေစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပါစေနော်ဟုတ်ကဲ့ပါရှင်နောက်အစီအစဉ်လေးမှာနောက်ဗီဒီယိုလေးနဲ့အတူတင်လာခဲ့ပါဦးမယ်နော်အားပေးပါဦးရှင် Bye bye